ကျောင်းသားသမီးကိုထောက်ခံမှုပြတဲ့အနေနဲ့မြို့တော်ခမရှိမှာစုဝေးဆန္ဒပြခဲ့ကြသူတွေကိုရဲတွေလက်ပတ်အနေနဲ့ရပ်သားတွေကနံပါတ်တုတ်တွေနဲ့ရိုင်းနဲ့ဖမ်းဆီးခဲ့တာဖြစ်ပါတယ်။တရုတ်အစိုးရကနှစ်ထောင်15ခုနှစ်အတွက်တရုတ်ကဝေးအုံသိကိုဆက်ရခိုင်နှုန်းတွန်းပြမယ်လို့ပြောကြားပါတယ်။အမေရိကန်ပြည်ထောင်စုဖာဂူဆန်မြို့ရဲ့ရဲဌာနကိုနေလံပြောင်းလဲပစ်ဖို့တရားရေးဌာနကအကြံပြု
ကျွန်တော်တို့တပိတ်မဟုတ်တော့အစီအစဉ်မရှိဘူးကျွန်တော်တို့ဒီမိုကရေစီမှာရွေးကောက်ပွဲအရေးကြီးတဲ့ကဏ္ဍပါပဲကျွန်တော်တို့ဒီမိုကရေစီမှာရွေးကောက်ပွဲအရေးကြီးတဲ့ကဏ္ဍပါပဲရွေးကောက်ပွဲရဟာလွတ်လပ်နိုင်ပေမဲ့လည်းဖွဲ့စည်းပုံဥပဒေကြောင့်မျှတမှုရှိနိုင်မှာမဟုတ်ဘူးလို့ NLD ပြောခွင့်ရသူဦးညောင်ဝင်းကပြောပါတယ်ရွေးကောက်ပွဲကျင်းပမယ့်ရက်ကိုလည်းအတိအကျမကျေညာသေးတဲ့အတွက်တနင်္ဂနွေနေ့အတိုင်းအတာနဲ့မဲဆွယ်စည်းရုံးမှုတွေစလုပ်နိုင်ဖို့အခက်အခဲတွေရှိနေတယ်လို့ VOA နဲ့သတင်းမင်းမြန်ကမှဦးညောင်ဝင်းကပြောပါတယ်အပြည့်အစုံမကြခင်မှာကြီးရှုနိုင်ပါပါရှင် ရန်ကုန်မြို့တော်ခမရှိမှာဆွေးဆန္ဒပြခဲ့ကြတဲ့ចောင်းသားတွေကိုចាតាပြင်းနေတော့ကအာဏာပိုင်တွေကအင်အားသုံးပြီးတော့ဖြုတ်ခွဲခဲ့ပါတယ်ចောင်းသားတွေကိုလက်ကင်ဒုတ်သွေး၃ရိုင်းတဲ့ဖမ်းဆီးခဲ့တာနဲ့ပတ်သက်လို့ဒီဇဲဥတွေတွေရရေးယူတာဖြစ်တယ်လို့သဗ္ဗတရုံးကဗီအိုအေညွှန်ပြပိုင်းကိုပြောပါတယ်တရုတ်နိုင်ငံမှာတော့အင်အားနှစ်သန်းကျော်ရှိတဲ့စစ်တပ်ကိုပို့ပြီးတော့ခေမီခ
သူတွေကိုအာဏာပိုင်တွေကအင်အားသုံးဖြိုခွဲဖမ်းဆီးခဲ့ပါတယ်။မတ်လ5ရက်ကြာသပတေးနေ့တုန်းကမြို့တော်ခမရှိမှာစူဝေးဆန္ဒပြခဲ့ကြတဲ့ចောင်းသားတွေကိုရဲတွေလက်ပံနီတွေပတ်ထားတဲ့ရဲသားတွေကနမတ်တုတ်တွေနဲ့ရိုက်နှက်ဖမ်းဆီးခဲ့ကြတာပါ။ရှစ်ဦးတည်းမနေဖမ်းဆီးခံခဲ့ရသူတွေထဲမှာ88ငင်းငယ်ရင်းနဲ့ပွန်လင်းလူဖွဲ့စည်းကအမျိုးသမီးရေးရာတာဝန်ခံမနီလာတိန်လဲပါဝင်ခဲ့ပါတယ်။သူတို့ကိုတောက်ကြနေမှာပြန်လွှတ်ပေးခဲ့ပေမဲ့လက်ပံမြို့မှာဆန္ဒပြနေကြတဲ့ចောင်းသားချုပ်ကိုထပ်မံဖမ်းဆီးခဲ့ပါတယ်။ပြည်သူတွေကိုအကြမ်းဖက်ဖို့လှုပ်ရှားဆန္ဒပြခဲ့ကြသူတွေကိုအခုလိုမျိုးအကြမ်းဖက်နှိမ်နှင်းခဲ့တဲ့ဖြစ်အပေါ်အစိုးရနဲ့လွှတ်တော်တွေကိုအကြောင်းကြားသွားမယ်လို့88ငင်းငယ်ရင်းနဲ့ပွန်လင်းလူအဖွဲ့စည်းကပြောကြားခဲ့ပါတယ်။တချိန်တည်းမှာလည်းဒီလက်ပံမျိုးမှာပြည်ညာရေးဥပဒေပြင်ဆင်ဖို့အတွက်တောင်းဆိုနေကြတဲ့ចောင်းသားတပိတ်စစ်ចောင်းနဲ့ရဲတပ်ဖွဲ့ထိတ်တိုက်ဖြစ်ပြီးတော့ဆန္ဒပြချီတက်သူတွေရှေ့ဆက်မသွားနိုင်ဖြစ်နေကြဆဲရှိပါတယ်။ဒီလိုအခြေအနေတွေကြားမှာပဲပြည်ညာရေးဥပဒေပြင်ဆင်ချက်မူကြမ်းအပေါ်ကြာသပတေးနေ့လွှတ်တော်ကြားနာပွဲကိုចောင်းသားကုဇလေရီရောအနန္ဒီယာကုဇလေရီပါမတက်ရောက်ဖယ်ယူခဲ့ကြပါတယ်။အမေရိကန်နိုင်ငံရဲ့ဝန်ကြီးပေးတဲ့2015ခုနှစ်နိုင်ငံတကာရဲစွမ်းတက်တီနဲ့ပြည်ဆောင်သူအမျိုးသမီးများစုကိုမြန်မာနိုင်ငံကမတ်မေစပယ်ဖြူရရှိသွားပါတယ်။မြန်မာနိုင်ငံညီညွတ်ရေးအတွက်ဆောင်ရွက်တဲ့ကိစ္စရပ်တွေမှာအမျိုးသမီးတွေပါဝင်နိုင်ရေးအမျိုးသမီးတွေခွဲခြားဆက်ဆံခံရမှုအမျိုးသမီးတွေအပေါ်မှာကြံဖတ်မှုပပျောက်ရေးစတဲ့ကိစ္စရပ်တွေကိုဆောင်ရွက်နေတဲ့အတွက်ရဲစွမ်းတက်တီနဲ့ပြည်ဆောင်သူအမျိုးသမီးများစုကိုမတ်မေစပယ်ဖြူရရှိသွားခဲ့တာပါ။ဒီစုကို2012ခုနှစ်တုန်းကလည်းမြန်မာနိုင်ငံကဒီနိုင်ငံရေးသိပ္ပံကြောင်းတည်ထောင်သူတဦးဖြစ်တဲ့မတ်စီမာအောင်ရရှိခဲ့ပူးပါတယ်။2009ခုနှစ်ကစလို့ကမ္ဘာတစ်ဝှမ်းဆက်စပ်တမန်ဆောင်ရွက်နေကြတဲ့အမျိုးသမီး10ဦးကိုအမေရိကန်နိုင်ငံရဲ့ဝန်ကြီးကရွေးချယ်စုပေးတာဖြစ်ပါတယ်။2015ခုနှစ်အတွက်တရုတ်ကာကွယ်ရေးအသုံးစရိတ်ကို 10.1 ရာခိုင်နှုန်းတိုးမြှင့်မယ်လို့တရုတ်အစိုးရကပြောကြားလိုက်ပါတယ်။တရုတ်ကာကွယ်ရေးတပ်ဖွဲ့တွေအနေနဲ့တာဝန်တွေကိုထိထိရောက်ရောက်စွမ်းဆောင်နိုင်ဖို့နဲ့တရုတ်နိုင်ငံရဲ့အချုပ်အခြာအာဏာနဲ့လုံခြုံရေးကိုကာကွယ်နိုင်ဖို့အတွက်ကာကွယ်ရေးအသုံးစရိတ်တိုးမြှင့်သင့်တယ်လို့တရုတ်ပြည်သူ့ကွန်ဂရက်ရဲ့နှစ်ပတ်လည်အစည်းအဝေးမှာဗန်နိုင်ဝန်ကြီးဌာနကတင်ပြခဲ့တာပါ။ပို့ပြီးတော့ခင်မီတိုးတက်တဲ့စစ်တပ်ဖြစ်ဖို့အသုံးစရိတ်တွေတိုးမြှင့်ဖို့လိုအပ်တယ်လို့လည်းတရုတ်အစိုးရကပြောခဲ့ပါတယ်။လွန်ခဲ့တဲ့စနစ်ကျော်ကတည်းကတရုတ်နိုင်ငံသူ့ရဲ့ကာကွယ်ရေးအသုံးစရိတ်ကိုနှစ်ဆင်တိုးမြှင့်ခဲ့တာပါ။တရုတ်စစ်တပ်မှာစစ်စုပေါင်းအင်အား2,000-3,000ရှိပြီးတော့ကမ္ဘာပေါ်မှာအင်အားအများဆုံးစစ်တပ်ဖြစ်ပါတယ်။ကမ္ဘာပေါ်မှာစီးပွားရေးအင်အားဒုတိယအကြီးဆုံးဖြစ်တဲ့တရုတ်နိုင်ငံကသူ့ရဲ့စစ်အင်အားတောင့်တင်းခိုင်မာမှုကို
Dida dua malam agak di kawalungu piata cina pide lu lila kekat juga tungtak jawab. Rasanya ngah takkan wayan ngah itu mah Boris Nemtsov takkan dia biarlah tu boh takkan jang piduri tu boh piata kejawab. Dua orang jauh hangle pide Mr Nemtsov ye atau bah kanagu Moscow mula mah ingat ni agak jembar gaya pidu tawang cibiru nasung layak nusak kejawab. Ukraine ngah mah Rasanya luya di nebat lu tamra puding gu kangwe jang sana piaja bu. Russia radio di Kuboani Taidonga Bimichagima, Kremlin Nando Nagatra Kuboma, the Boris Nemtsov Tanane Pita Kangiarawa. Ditapia Muna Patalu through Pau and Patam Humishi Wulu, Russia Suaga Nyesan Gedalu, Nangantole Sheazia Luya Pitelu Tamra Putting up Yogiwari. Mr. Nemtsov atap a Kanyagin, two Usam season Tarret Sanapia Wegu, Teluniniga located Ungale, Tugu Tokan Yong Piatare in a town town cheated Russia Piduri, Moscow Muroma Pau and Chita Kejawari. Dita Pemuna Patalu, American Tamra Obama Abawin, Kabak Gonzong Chuga, Pitin, Wiban Kejawari. American Beyonzu, Missouri Pine, Ferguson Muga, Yetanaha, Lume, African American Uboma, Nangada, Queen Yi, Chupo de Luya Dri, Majakana, Lunira, Duyarelu, Diai Tanaye, Singan Laga, Topia Labari. Yeriha, Lumerigu, Jampia Jem, Kai Lumene, Panzira, Ia Lome, Tompu de Luya Dri, Dishigelu, Shinijo, Eric Hudaga, Pioja Gevari. Duyasu, the Tweet Town Agency Lu Pini Lusure, Ferguson Yetanagu, Milan Pionle Pipu, Singanarema, Downsu Tower. Lumesejo de Michael Brongo, Lupu Ye, Diaga, Pita Kabir now, Jumper Sanapia Muri, Pikera Jong, Diai Tanaga, Chola Ja, Singanza, Pizugera Pipari. ဒီနေ့ထဲမှာကျင်းပမယ်ရွေးကောက်ပွဲတွေဟာဒီအပြည့်အဝလွတ်လပ်မျှတမှုရှိမယ်လို့မျှော်လင့်မှတ်ထားပေမယ့်ဒါမျိုးတွေအနေဆုံးဖြစ်အောင်လို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအတွက်မျိုးဆက်တဲ့ခေါင်းဆောင်တွေပေါ်လာဖို့ဆောင်ရွက်နေမှုနဲ့လက်ရှိပြုပြင်ပြောင်းလဲရေးအပေါ်NLD ရဲ့အမြင်တွေကိုရန်ကုန်VOA ရုံးခွဲတာဝန်ခံဒေါက်ခင်စိုးဝင်းကမေးမြန်းထားပါတယ်အပြည့်အစုံကိုကြည့်ရှုနိုင်ပါပြီရှင်မင်္ဂလာပါရှင်မင်္ဂလာပါကိုကျမတို့ခုလိုမျိုးဒီ NLD အဲ့တော့ဒီရွေးကောက်ပွဲအတွက်ကိုပြင်ဆင်မှုတွေလုပ်နေပါလို့သိရပါတယ်အဲ့တော့ဒီရွေးကောက်ပွဲအောင်နိုင်ရေးအတွက်လည်းအဖွဲ့အစည်းတစ်ခုဖွဲ့စည်းပြီးတော့ဟိုစီစဉ်ဆောင်ရွက်နေလို့ကြားရပါတယ်ရှင်အဲ့ဒီကိစ္စလေးနဲ့ပတ်သက်ပြီးနည်းနည်းရှင်းပြပေးပါလားဟုတ်ကဲ့ပါကျွန်တော်တို့ကအခုချိန်ထိရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့ဟိုကော်မရှင်ကတရားဝင်ကျင်ညာတာခုလိမရှိဘူးဆိုတ
မယ်အချိန်နဲ့အသိနေသွားပြီเนาะတပြည်လုံးတိုင်းတန်နေဆိုရင်တထောင်ကျော်အတွက်ဆိုရင်အချိန်နည်းနေဒါကြောင့်ကျွန်တော်တို့ပထမဆုံးရွေးကောက်ပွဲအောင်နိုင်အဖွဲ့ပုဂ္ဂိုလ်ရွေးကောက်ပွဲအောင်နိုင်အဖွဲ့ကိုဖွဲ့ပါတယ်အဲဒါဖွဲ့ပြီးတာနဲ့ချက်ချင်းပဲကျွန်တော်တို့ပြည်နယ်တိုင်းမြို့နယ်အထိကိုအောက်ခြေမှာတိုင်းရနေဆက်ဖွဲ့သွားဖို့ကျွန်တော်တို့ညွှန်ကြားချက်တွေပေးနေပါတယ်လှုပ်လေလှုပ်နေကြပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီရွေးကောက်ပွဲကော်မရှင်ကနေပြီးတော့ရွေးကောက်ပွဲကျင်းပမဲ့ရက်ကိုအတိအကျမကြည့်များသေးတဲ့အတွက်ကြောင့်မလို့ဥညာဝင်းတို့ပြင်ဆင်မှုအခက်အခဲရှိတဲ့သဘောပေါ့နော်ဟုတ်ပါတယ်ဟုတ်ပါတယ်နောက်သူတို့ကဒီမှာကရွေးကောက်ပွဲကမ်ပိန်းမဲဆွေစီယုံရေးကိုသူကတတ်မှတ်တော့ရက်60တတ်မှတ်တော့သူတို့မကြည်ညာမချင်းရက်60ရမရှိသေးဘူးဖြစ်နေဆိုတော့ကျွန်တော်တို့ကအဲ့ဒီခါကျမှလှုပ်လို့ရှိရင်အလုပ်တွေသိများမှာဆိုတော့လုံနိုင်တာလေအခုလုံနေကြတာဟုတ်ကဲ့ပါအဲ့တော့ဒီ NLD အနေနဲ့မဲဆန္ဒနေပြည်ဘယ်နှခုလောက်ကိုများဝင်ရောက်ရှင်ပြိုင်မှုစဉ်းစားထားတာပါလဲကျွန်တော်တို့ရဲ့ငဘုံမူလရည်ရွယ်ချက်ကတော့အပြည့်ကိုကျွန်တော်ဝင်ရောက်ရှင်ပြိုင်ကျွန်တော်တို့မဲဆန္ဒနဲ့အားလုံးကိုဝင်ရောက်ရှင်ပြိုင်မှုကျွန်တော်တို့ဆုံးဖြတ်ထားပါတယ်ဟုတ်ကဲ့ပါအဲ့တော့ဒီရွေးကောက်ပွဲမတိုင်ခင်မှာသူအများပြောနေကြတဲ့ဒီအခြေခံဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးလူဆန္ဒခံယူပွဲအရင်ကျင်းပမယ်လို့ရှိတယ်ကျင်းပဖို့စီစဉ်ထားတယ်လို့သိရပါတယ်အဲ့တော့အဲ့ဒီလူလူဆန္ဒခံယူပွဲကျင်းပပြစ်လိမ့်မယ်လို့ကို NLD အနေနဲ့ယုံကြည်ပါလားရှင်ကျွန်တော်ယုံကြည်ပါတယ်ဘာကြောင့်ယုံကြည်လဲဆိုတော့ကျွန်တော်တို့ NLD ကတောင်းဆိုလို့မဟုတ်ပါဘူးပြင်ဆင်ဖို့လိုအပ်နေတဲ့အခြားအချက်တွေလည်းကျွန်တော်တို့အစိုးရမှရောတွတ်တော်ဘက်မှရောရှိနေတယ်လို့ကျွန်တော်နားလဲဒါကြောင့်ဒီဥစ္စာလို့ကိုလိုအောင်မယ်ကိစ္စတစ်ခုလိုပဲမြင်ပါ
Okay, but the NLD bigger you got when my wind view shim yang get it, you dig out you a check out the crazy boat chicken, Okay, but good, the Nangan of the Marae Udensing and Miran Biovari, the Dangi DJ Asian Madani, you got well, Zimbabwe, Chiapono, or Taipi Mia, the Kero, the Chone Mirima, Matini Musulusi, Evo Chini, Tina Biro, the you got where Tama Miao, Long Nine G, she is with Chone, and I get Katia Tundania, Shibari. Any name Miria Leve, NLD in it, Yanomi, Nine G, she did. เนมีเลยปอนเนาะไอ้หลุมโยมเนี่ยโหบิวหาตะคู่อนีเนี่ยเนี่ยปอนเนาะลุกลาแก้เลยมั้ยลูกดีနိုင်ငံရေးကက်ခတ်တွေကယူဆနေတဲ့ဟာမျိုးပေါ့စိုးရင်မကင်းဖြစ်နေတဲ့ဟာမျိုးကိုNLD အနေနဲ့ဘယ်လိုများသဘောရပါလဲရှင်ကျွန်တော်သဘောတူပါတယ်အဲ့ဒီစိုးရင်တော့စိုးရင်တန်တယ်ကျွန်တော်တို့ဈာကြယူကောက်ပွဲမှာတုန်းကလည်းNLD ကနိုင်မယ်လို့သိချာယုံကြည်ထားတဲ့เนาะကချင်ပြည်နယ်ဗမော်မွန်ညင် ဟာကဒီနေကြီးတွေကိုလုံုံရေးအကြောင်းပြချက်နဲ့ကျွန်တော်တို့ဟိုရွေးကောက်ပွဲဖြစ်သင်းခဲ့ပါတယ်ဒီလိုဟာမျိုးထပ်ပြီးတော့ဒီနေရာကိုပြောတာမဟုတ်ပါဘူးတပြည်လုံးတိုင်းမှာပေါ်နိုင်တယ်လို့ကျွန်တော်တို့လည်းမျှော်လင့်တယ်ဟုတ်ကဲ့ပါအခုဆိုလို့ရှိရင်နိုင်ငံရဲ့အခြေအနေပေါ့နော်လက်ရှိအခြေအနေမှာဒီရှမ်းပြည်မြောက်ပိုင်းမှာလည်းအခုဖြစ်နေတဲ့လက်တလုံးဖြစ်နေတဲ့ဒီလောက်ကိုင်
ye udi je mya lan sa pyaung ni dana lu mya yu sa ba la shin nan ne ro lauk kai kai sa nan ne shuk thui de lu tin ma la no ta phat ka le ta phat ka so lo di phat ka le tiyu de ba de lu so yin ni da le no ho ma le adika a phi tano ti de lo tano yauk khu de lo so yin no ne sa ma tiyu twe ya ma kin na de ya paw ma ji de ma a mya yi ba a lo tiyu lu byo lai yin ma hou bu lu nyin ya de lo khat ba di a chin ni myo ma lauk kai a chin ni ya so yin sia khaw ma la no ne mi ne mi so da ချုပ်ချာအာဏာနဲ့ဆိုင်ပါတယ်။နယ်မြေအတွက်ကိုအစိုးရရဲ့ရှင်နေတယ်လို့ကျွန်တော်အဲ့လိုပဲမြင်တယ်။ရွေးကောက်ပွဲမှာမတမာမှုတွေရှိနေနိုင်တယ်ပြီးတော့NLD မနိုင်အောင်နိုင်NLD နိုင်ခြေရှိတဲ့နေရာတွေမှာဟိုပေါ့ရေးပေါ်အခြေအနေကြီးညာခဲ့မယ်ဆိုတာမျိုးတကယ်လို့များတွေ့ခဲ့ရတယ်ဆိုလို့ရှိရင် NLD နေနဲ့ဒီလာမယ့်ရွေးကောက်ပွဲကိုသဘိမောက်ဖို့ပဲရှိပါလားရှင်။ကျွန်တော်တို့သဘိမောက်ဖို့တော့အစီအစဉ်မရှိဘူး။ကျွန်တော်တို့ဒီမိုကရေစီမှာရွေးကောက်ပွဲကအရေးကြီးတဲ့ကဏ္ဍပါပါတယ်။ကျွန်တော်တို့ဒါပြစ်ပယ်လို့မရဘူး။သို့တော့ ဒါဝလက်ခံတဲ့ဒါဘုရောကျွန်တော်ကြိုးစားပါတယ်။ဒါပေမဲ့ဟိုအသေးစိတ်ပြောရင်တော့နည်းနည်းဝင်နေပေါ့ဘလောက်ထိဒီမှာလဲရွေးကောက်ပွဲနေလားဒါရွေးကောက်ပွဲတစ်ခုဆိုတာအဲ့ဒီကျင်းပတဲ့နေ့တနေ့တည်းမဟုတ်ဘူးအဲ့ဒီအချိန်မှာပြင်ဆင်မှုကဏ္ဍတွေအများကြီးရှိပါတယ်။ဥပမာအဖြစ်မက်ဆန်နာရှင်စင်ရင်
ကောင်းอยู่ကောင်းอยู่นี่ဟဲ့လားဟုတ်ကဲ့အဲ့တော့သူ့ဥပဒေအရမက်ဆန်နာရှင်စီးရင်ပြုစုတဲ့အခါမှာပါတီတွေပါဖို့လို့ဒါပေမဲ့ဒီနေ့ဒီပါတီတွေမဖိတ်သေးဘူးထောင်900ကိုစေရွေးကောက်ပွဲတုန်းကတော့ NLD ကအများစုနိုင်ရခဲ့တာပေါ့နော်အခုဒီလာမယ့်ရွေးကောက်ပွဲမှာဟို NLD အနေနဲ့ဒီလိုပဲတခဲနဲ့အနိုင်ရလိမ့်မယ်လို့မျှော်လင့်ထားပါလားရှင်ကျွန်တော်တို့ကတော့အဲ့ဒီတုန်းကရန်ကုန်နှုတ်ထ
majority margin ကဘယ်လိုပေါ့မလဲတော့မသိဘူး။အဲ majority မှာမှ margin နေနေလို့ရှိရင်ကျွန်တော်တို့တော်တော်တော်လောက်ခက်တာပေါ့။အဲဒါကိုကျွန်တော်တို့အားလုံးပြိုင်မယ်။အားလုံးနိုင်အောင်ကြိုးစားမယ်။အဲ့ဒါကျွန်တော်တို့ရဲ့သဘောထား။ဟုတ်ကဲ့ပါ။တကယ်လို့ NLD နိုင်သွားပြီးတော့ NLD က majority ရသွားပြီးတော့ဟိုသမရရွေးမယ်ဆိုတဲ့အဆင့်ရောက်တဲ့အခါကြလို့ရှိရင်ပေါ့နော်။အဲ့ဒီအခါကြရင်ဟိုဘယ်လိုများseason ထားလည်းမသိပြီးတော့ဒီဖွဲ့စည်းပုံမပြင်သေးဘူးပေါ့နော်ကျွန်တော်နားလည်တော့ဖွဲ့စည်းပုံမှာပါတဲ့အဲ့ဒီဥစ္စာကအဲ့ဒီသမရ qualification ကကဘာမှာဘယ်မှာမှလည်းမတွေ့ဘူးကျွန်တော်ကြုံကြရင်လည်းမေးတယ်ရှာလည်းရှာတယ်မတွေ့ဘူးအဲ့တော့ဒီဥစ္စာပြင်းဝင်ပြင်ရမယ်ကိစ္စပါလုံးဝမစီလျော်မသင့်တော်တဲ့ပြဋ္ဌာန်းချက်ပါဟုတ်ကဲ့ပါအဲ့တော့ဖွဲ့စည်းပုံပြင်ဆင်ရေးအတွက်ကတော့ NLD ကမျှော်လင့်နေတယ်ဆိုတဲ့သဘောပေါ့နော်ဟုတ်ကဲ့ဒါအရေးကြီးပါတယ်လုံးလည်းလုံးအောင်ပါဟုတ်ကဲ့ပါဒီ NLD မှာပေါ့နော်ဒေါ်အောင်ဆန်းစုကြည်ပြီးလို့ရှိရင်ဒေါ်အောင်ဆန်းစုကြည်ရဲ့ဦးဆောင်မှုအောက်မှာ NLD ကလှုပ်ရှားနေကြတာပေါ့နော်ဆိုဒေါ်အောင်ဆန်းစုကြည်လူမျိုးပေါ့နောက်ထပ်ခေါင်းဆောင်တွေပေါ်လာအောင် NLD လူငယ်မျိုးဆက်သစ်တွေဦးများဘယ်လိုများပြုစုပြောထားဖို့အစီအစဉ်တွေရှိပါလဲရှင်မျိုးဆက်သစ်တွေအဲ့ဒီလိုခေါင်းဆောင်မှုရဟိုအဓိကအရေးကြီးဆုံးကအဲ့ဒီမျိုးဆက်သစ်တွေကိုအလုတ်ခိုင်းမှုအရေးကြီးပါနော်အလုတ်ခိုင်းမှုသူတို့တွေကဒီအချိန်မှာအလွန်တက်လွယ်တဲ့အရွယ်တွေပါသူတို့ခိုင်းမှာကျွန်တော်တို့နောင်မျိုးဆက်အတွက်လူရမှာပါအဲကျွန်တော်တို့ကတော့အများအဖြစ်အဲ့ဒီဟာကိုပဲတိုက်တွန်းမှာပါလူငယ်တွေကိုတာဝန်ပေးရမှာတာဝန်ပေးရဟုတ်ကဲ့ပါ NLD မှာအခုအများဆုံးအပြင်ကြီးလိုက်လို့ရှိရင်ဟိုဥညာဝင်တို့ကအစပါเนาะကျွန်တော်တို့တက်ကြီးပိုင်းနေရောက်လာကြပြီဆိုတော့ဟိုစိတ်သွားတိုင်းကိုမပါတာတွေရှိမှာပေါ့เนาะအဲ့တော့ဒီလူငယ်တွေကိုတွဲခေါ်တဲ့နေရာမှာဟိုအမလို့အမြဖြစ်ကြတယ်ရှင်အများဟိုအမြင်မှာပေါ့ NLD ကိုဒေါ်စုလည်းအားလုံးကကြီးညိုလေးစားကြတယ်နိုင်ငံခေါင်းဆောင်အဖြစ်နဲ့ပြည်သူခေါင်းဆောင်တယောက်အဖြစ်နဲ့အားလုံးကလေးစားကြတယ်ဒါပေမဲ့ NLD အပေါ်မှာတချို့တည်းအမြင်မကြည်နိုင်တာတွေရှိပါတယ်အဲ့တော့အဲ့ဒီဟာတွေနဲ့ပတ်သက်ပြီးတော့ NLD ရဲ့ဟိုနီးဗျူဟာမျိုးမဟာဗျူဟာတွေများဘယ်လိုများပြောင်းလဲဖို့ရှိပါလဲရှင်ဒီဟိုအများပြည်သူရဲ့အမြင်မှာပေါ့ဒီအမလို့အမများဖြစ်တာတွေကိုလေကျွန်တော်စိတ်ထဲမှာကျွန်တော်စိတ်ကူလာတာရောကျွန်တော်လှုပ်လဲလှုပ်နေတာလူငယ်တွေတောင်းဝန်ပေးဖို့ရေယုံချင်းချင်းပေးရအောင်အဲ तू ကမလှုပ်ခဲ့ဘူးလို့ဒါမလှုပ်နိုင်ဘူးသူလိုပြောလို့မရဘူးအခုလူကြီးတွေရောဘယ်တော့မှလှုပ်ခဲ့ဘူးကြဒီလိုပဲဟိုနေ experience နဲ့ပို train လုပ်လာကြတယ်အဲ့တော့ဒီလိုအတွေ့အကြုံတွေရအောင်တောင်းဝန်ပေးဖို့အရေးကြီးပါတယ်သူတို့ကလည်းတောင်းဝန်ယူလုပ်မယ်မှားတာရှိမယ်ကျွန်တော်တို့ပြင်ကြမယ်ဒီလိုသွားပါလိမ့်မယ်ဟုတ်ကဲ့ပါအခုအရင်တော့ဆိုလို့ရှိရင်တော့ဒီအရင်အစ်အစိုးရလက်ထက်ပေါ့နော်အခုတော့အရာသားအစိုးရလို့ခေါ်လို့ရနေပါပြီပေါ့လေအဲ့ဒီအစီအင်းအစိုးရလက်ထက်တုန်းကတော့ NLD မှာခက်ခဲတွေအများကြီးရှိခဲ့ပါတယ် NLD မှာတော်တော်လေးတွေလှုပ်ရှားရတယ်လည်းခက်ပါတယ်အခုနောက်ပိုင်းမှာရောဘလို့အခက်ခဲတွေရှိပါသေးလဲရှင်အစိုးရနဲ့တိုက်ရိုက်အခက်ခဲတော့တိတ်မရှိပါဘူးသို့တော့အစိုးရထုတ်ခဲ့စာတွေဘာတွေအလုံးပေါ်မှာတော့ကျွန်တော်တို့ NLD ကကျေနပ်မှုမရှိလို့ဆိုပြုပြင်ပြောင်းလဲမှုကိုအရှင်းအဟုန်မရှိအောင်နှီးအောင်ပဲလုပ်နေတယ်လို့ကျွန်တော်တို့အဲ့လိုမြင်တယ်။ဟိုကဘာကိုပြောချင်တာလဲဆိုအုံငိမ့်ညာကြီးကျပါ။ငိမ့်ညာကြီးပြီးခဲ့တဲ့တစ်နှစ်လောက်တည်းကနာ nation wide လက်မှတ်ထိုးကြမယ်လုပ်ကြမယ်လို့ပြောတယ်။ပြောတဲ့အချိန်မှာဘာပြောလဲဆိုတော့ကျွန်တော်တို့ဟာလည်းငိမ့်ညာကြီးနဲ့ပတ်သက်ပြီးညှိနှိုင်းနေတာအချက်3 4ချက်ပဲကြံပါတယ်လို့ပြောတယ်။ပြီးခဲ့တဲ့လတခါတာဝန်ရှိတဲ့လူကထပြောတယ်။အချက်က3 4ချက်ကလည်း8ချက်ဖြစ်သွားပြန်။အဲ့တော့ဒါပါလဲဆိုတော့ရှေ့ကိုတွားရမယ်ခြေလှမ်းတွေကိုတုတ်ဆွဲတဲ့ကိစ္စတွေကအများကြီးဖြစ်နေတာ။ဒါကြောင့်အချိန်တွေကြံ့ကြတယ်လူရင်းကိုမရောက်ဘူးအဲ့ဒါတွေဖြစ်နေတာ။ဟုတ်ကဲ့ပါ။အဲ့တော့ NLD အနေနဲ့ပေါ့နော်ဒီငင်းညာရေးလုပ်ငန်းစင်မှာကိုဘယ်လိုခဏနေပြီးတော့ပါဝင်ဖို့ရှိပါလဲရှင်။ငင်းညာရေး MBC ကလုပ်တဲ့အကျိုးဆွေးနွေးပွဲတွေအားလုံးမှာ NLD တက်ပါ။လိုအပ်တာလည်းဝင်ရောက်ဆွေးနွေးပါโอเคป่ะเจสุอยากให้เต็มมาเลยสิ
ကဲခုတော့မချင်းမုံရဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်လှည့်ကြပါပြီခင်ဗျာဟုတ်ပါတယ်ရှင်ဒီစနေနေ့တိုင်းမှာထုတ်လွှင့်ပေးနေတဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ဖြစ်ပါတယ်အမေရိကန်စကားပြောမှာတုံးနှုံးနဲ့အတုံးနှုံးတွေကိုမချင်းမုံကပြောပြပါလိမ့်မယ်ရှင် Today, my friends and I are celebrating Chinese New Year. Dine jemodo tyok nitik ku pwet ko jimpa ni da. Today, my friends and I are celebrating Chinese New Year. Dine jemodo tyok nitik ku pwet ko jimpa ni da. My Spanish and American friends are helping my Chinese friends prepare the dumplings so we can all eat the dumplings together for dinner. Jimo ya Spain na American tinge jin dwe ga tyo tinge jin dwe go kuni ne da. Along ga dumplings patot dwe go pyin ne pi do paung bi sa ja ma. Chinese tyo Chinese tyo New Year nitteku New Year nitteku To celebrate, jimpa nira. To celebrate, jimpa nira. My Spanish and American friends are helping my Chinese friends prepare the dumplings so we can all eat the dumplings together for dinner. Alunga dumplings patotwego bine biro bangbi sajame. Chepi dwayin along adudu sajamele. Everyone, along. Everyone, along, together, a doo doo, together, a doo doo. Claire, I'll deliver dumplings. Yeah. Okay. Dumplings, pato. Dumplings, pato. To help, guni. To help, guni. To prepare, binsine. To prepare. If we cook together, we can eat together too. Adudu cheta, adudu saloyara ba. Together, adudu. Cook, cheta. Where should I put the dumplings? To cook, cheta. Eat, sare. To eat, sare. အနုပညာရှင်တွေနဲ့ဒီထင်ပေါ်ကြော်ကြားသူတွေအကြောင်းကိုလည်းအခုလှည့်ပေးပါအောင်ဆိုကိုသိန်းထိုင်ဦးရေဟုတ်ကဲ့မယ်ဆုမြတ်မောင်ခင်ဗျာဒီအကြောင်းတွေကိုတော့မအေးသင်တာကြော်ကတက်တဲ့အောင်သတင်းလောအစီအစဉ်မှာပြောပြပေးပါလိမ့်မယ်ခင်ဗျာ ပြီးခဲ့တဲ့ဇာတာပြီးနေ့မှာဟောလိဝုဒ်အကျော်မော်မင်းသားကြီးဟယ်ရီဆန်ဖို့သူကိုယ်တိုင်မောင်းနှင်လာတဲ့လေယာဉ် နေပြင်ပေါ်ကနေတက်တက်ချင်းမကြခင်မှာပဲပြတ်ကြခဲ့ပေမဲ့ဟယ်ရီဆန်ဖို့တယောက်တေးခံမရောက်တက်မပြောက်ခဲ့ပါဘူးဒုတိယကမ္ဘာစစ်ထဲကရှိခဲ့တဲ့လေယာဉ်လေးကတော့တော်တော်ကိုပျက်စီးသွားပါတယ်မြန်မာပြည်သက်တွေအတွက်ဆိုရင်တော့အင်ဒီယာနာဂျွန်းစ်ဒေါ်ရင်စွန်စားရုပ်ရှင်တွေနဲ့လူသိများတဲ့မင်းသားကြီးဟယ်ရီဆန်ဖို့ထားကြာသာရင်းနဲ့မတ်လ9ရက်နေ့မှာစန်တာမိုနီကာလေဆိပ်ကနေပြန်တက်
င်ပြက်လို့လေရင်ကွင်းကိုချက်ချင်းပြန်လှည့်လာခွင့်တောင်းခံခဲ့ပါတယ်။ဒါမဲ့သူလေရင်ကွင်းပြန်အလှည့်မှာတစ်ပင်ကိုင်းများနဲ့ထိပြီးတော့လေရင်ကွင်းသားကကောက်ကွေမြခင်ပေါ်ကိုပြက်ကျခဲ့တာပါ။သူ့ကိုလေရင်ထဲကတွဲထုတ်ပြီးတော့ဆေးရုံပို့ခဲ့ရတော့သူသတိရှိနေပြီးတော့စကားပြောနေနိုင်တာပါ။ Harrison Ford ကအသက်82နှစ်ရှိပြီဖြစ်ပြီးတော့သူ့ရဲ့ပြန်ကြားရေးတာဝန်ခံကတော့သူ့ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ကြေညာချက်ထုတ်ပြန်ပါတယ်။Harrison Ford ကဒုတိယကမ္ဘာစစ်အတွင်းကလေယာဉ်ဟောင်းကိုပြန်တန်းခဲ့တယ်။မြေပြင်ကအဆခွာကလေးကအင်ဂျင်ကပြဿနာတက်လို့မြေပြင်ကိုအမြန်ပြန်ဆင်းဖို့လုပ်ရပါတယ်။အနည်းငယ်ကင်းကင်းနဲ့လည်းဆင်းသက်နိုင်ခဲ့ပါတယ်။သူဆေးရုံမှာဆေးကုသမှုခံယူနေရပါတယ်။ဒဏ်ရာကအသက်အန္တရာယ်စိုးရိမ်စရာအနေထားမဟုတ်ပါဘူး။သူပြန်ကျန်းမာလာမှာဖြစ်ပါတယ်လို့ကြေညာချက်မှာပြောထားပါတယ်။Harrison Ford ရဲ့သားဘန်ကတော့ Twitter လူမှုကွန်ရက်ပေါ်မှာသတင်းစကားပါတော့အဖေနေကောင်းပါတယ်ထီတော့ထီထားပေးမယ်လဲ OK ပါတယ်
Tu ga khmyar lo tin tha de tai ma be taik ko tan swan a kaung tu ba lo tu ta ga pya ba de Indiana Jones shou shin ka re ma swan za de de she haung tu de de ni ne pa win ta yauk saung ne Harrison Ford ha le yin maung tet yin tu le phit ba de tu ha le yin pyan tan mu thain chou yee thana ko pyan set twe pi lo a chou chang pyo de atan media re si thwat la ro ai de ma tu ti ti nyin nyin ne be le yin pyan hlet me a chang pyo da cha ya da ba tu pyan tan ne Ryan Aeronautical Lee ha 1942 khu ne ma ti sao pyo MG Aviation INC name ne mat pon tin tha ba Lee do do myo myo ko pai sain tu ko rai le maung ni ne tyauk saung min na ji Harrison Ford ha Lee pon san thau lut pho wa dana ji du le phit par de Harrison Ford ha Disney yauk shin thau lut ye ye Star Wars Zalan dwe ma Agatha the Gaung Han Solo phit ne set let pyo yai ku ni se phit pyo Zalan dwe a mat 12 ko England ma yai ku rong ga mat dik ga tu 6 taw jo twa ke ba de သူ အဲ့ဒီ က နေ ပြီး ပြန် ပြီး နေ ကောင်း လာ တဲ့ အထိ ရုပ် ရှင် ရိုက် ကူး ရေး ကို တည်င်း နှစ် ပတ် တိတိ နား ခဲ့ ရတာ လည်း ဖြစ် ပါ တယ် ရှင် မနေ့က အော်စကာ ဆု ရ သွား တဲ့ ကင်ညာ ရုပ် ရှင် မင်းသမီး လူပီတာ ညွန်ကို ရဲ့ ဒီနေ့ အော်စကာ ပွဲ တဲ့ ပလဲစစ် အစီအချေ ဝတ်စုံ ကို သူ တဲ တဲ့ ဟိုတယ် ဂန် တစ်ခု က နေ ခိုး သွား တဲ့ တခု တွေ က အဲ့ ဝတ်စုံ ကို ဟိုတယ် မှာ တိတ် တိတ် ပြန် လာ ထား သွား ပါ တယ် သူတို့ က အဲ့ လို ထား သွား ကြောင်း ကို လည်း tmz.com ဆိုတဲ့ ထင်ရှားကြော်ကြားသူတွေရဲ့ သတင်း တွေကို ရေးသား ဖော်ပြတဲ့ website ကို လှမ်းပြီးတော့ အကြောင်းကြားခဲ့ပါတယ် မင်းသမီးရဲ့ ဟိုတယ် အခန်းတကာ ခက်ဟာဟာ ပွင့်နေတာ တွေ့လို့ ပလဲစီပေါင်း 6000 နဲ့ ချုပ်လုပ်ထားတဲ့ designer Kevin Klein လက်ရာ ဝတ်စုံကို ခိုးသွားခဲ့ကြတာလို့ tmz ကပြောပါတယ် သူရဲ့ ဝတ်စုံက academy ပွဲတက်လာတဲ့ မင်းသမီးတွေရဲ့ ဝတ်စုံတွေကြောင်းမှာ လူအယုံ အစိုက်ခံရအောင် ဝတ်စုံတစုံ ဖြစ်ပါတယ် တခိုးရီကအဲဒီဝတ်စုံကပလဲစီနှစ်စီးကိုယူပြီးတော့လော့စ်အန်ဂျလိစ်မြို့ကဖက်ရှင်ရက်ွက်ဂါမန့်ဒစ်စထရစ်ကိုယူသွားပြီးတော့ပြတော့အဲဒီပလဲတွေဟာအစ်စ်တွေမဟုတ်ဘူးလို့အဲဒီကပြောလိုက်တယ်လို့ဆိုပါတယ်သူတို့ကအဲဒီဝတ်စုံကိုအမှိုက်ထည့်တဲ့ပလတ်စတိတ်အိတ်ထဲထည့်ပြီးတော့ဟိုတယ်ရဲ့ရေချိုးခန်းတစ်ခန်းမှာထားခဲ့ကြတယ်လို့ TMZ ကိုပြောလို့TMZကရဲကိုအကြောင်းကြားခဲ့တာပါရဲကတော့ဒီကိစ္စနဲ့ပတ်သက်လို့အချက်ချင်းအတိမပြုပါဘူးရှင်အရှာဘက်ကိုရောက်နေတဲ့ကိန်းဘရစ်မြို့သားမင်းသားဝယ်လင်ဟာ Japan နိုင်ငံမှာဂျပန်ဝင်ကြီးချုပ်ရှင်ဆိုအာဘဲနဲ့ညစာစားပြီးတော့ပြီးခဲ့တဲ့တပတ်စနေနေ့မှာဂျပန်ရိုးရာကီမိုနိုဝတ်စုံဝတ်ပြီးတော့အဲ့ညစာစားပွဲကိုတက်ရောက်ခဲ့တာပါအဲ့နောက်သူတရုတ်နိုင်ငံကိုရောက်သွားခဲ့ပြီးနောက်ဆုံးနေ့မက်လာ၄ရက်နေ့မှာတော့မြန်မာနိုင်ငံနဲ့နေချင်းဆက်နေတဲ့တရုတ်နိုင်ငံယူနန်ပြည်နယ်ကိုသွားပြီးတော့ အာရှအစင်တွေရဲ့တော်ရိုင်းသဘာဝကိုလေ့လာခဲ့ပါတယ်။ယူနန်ပြည်နယ်ရင်းကရှီရှူအန်ပန်နာတိုင်းကိုပိုင်အုပ်ချုပ်ခွင့်ရတဲ့ဒေသကိုတွားရောက်ပြီးတော့အာရှအစင်ထင်းသိမ်းမွေ့မြူစခန်းကိုတွားရောက်ခဲ့တာဖြစ်ပါတယ်။အဲ့မှာတော့စက်သုံးနှစ်အရွယ်ရန်ရန်လို့နာမည်ပေးထားတဲ့အစင်မလေးကိုအစာကျွေးရင်းနဲ့စနေရက်သဘာဝကိုလေ့လာသွားပါတယ်။ဒီရန်ရန်စင်မလေးကကိုလေးချိန်ပေါင်900နီးပါးရှိပြီးတော့
Therefore, ရဲ့အမှတ်တရဆင်ရုပ်ထုကြောပေါ်မှာလည်းတည်ရွယ်စိမ်းပုံကြီးရေးဆွဲပေးသွားပါတယ်အရာပြင်အဲ့ဒီဆင်စခန်းမှာပဲဗြိတိသျှတရုတ်ချစ်ကြည်ရဲ့အနေနဲ့အမှတ်တရတက်ပြင်းပြင်းနဲ့စိုက်ပျိုးပေးသွားပါတယ်တရုတ်နိုင်ငံမှာယူနန်ပြည်နယ်အပြင်မြို့တော်ဘေကျင်းနဲ့ရှန်ဟိုင်းမြို့တွေကိုလည်းတွားရောက်လဲပတ်ခဲ့သေးတာပါသူရဲ့အခုတရုတ်ခီးစင်ဟာဆိုရင်နှစ်30အတွင်းမှာဗြိတိသျှတော်ဝင်မိသားစုဝင်တဦးအနေနဲ့တရုတ်နိုင်ငံကိုပထမအဆုံးလာရောက်တာလည်းဖြစ်ပါတယ်1986ခုနှစ်တုန်းကတော့ဗြိတိသျှဘုရင်မကြီးအဲလစ်ဇဘက်ကတရုတ်နိုင်ငံကိုလာရောက်လဲပတ်ခဲ့ပူပါတယ်ရှင်မတ်လ9ရက်နေ့စနေနေ့ VOA TV Magazine စီစဉ်ကတော့ဒီလောက်ပါပဲရှင် VOA မြန်မာ TV သတင်းလောက်အပါဝင် VOA အာရှရုပ်မြင်သံကြားစီစဉ်တွေကိုအေရှာဆက်7ဂျိုတူကနေနေ့စဉ်ည9နာရီမှစီစဉ်သစ်ကိုတင်ဆက်ပေးပြီးတော့နောက်တစ်နေ့ညစီစဉ်သစ်မပြောင်းခင်အထိအချင်းချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA American တန်ရဲ့ရေဒီယိုနဲ့ရုပ်သံတင်ဆက်မှုတွေကို VOA မြန်မာ Facebook စာမျက်နှာပေါ်မှာလည်းဖော်ပြပေးပါရယ် Twitter ပေါ်မှာလည်း VOA Burmese ဆိုပြီးတော့ချိတ်ဆက်လို့ရပါတယ်ဒီက YouTube စာမျက်နှာပေါ်မှာလည်း VOA Clip ဆိုပြီးတော့ရှာဖွေကြည့်လို့ရပါတယ်ရှင် VOA TV Magazine စီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာနောက်တစ်ခေါက်စီစဉ်မှာပြန်ဆုံပါအောင်ပါရှင်